ကျွန်တော်တို့ဒီ clean up challenge ဆိုပြီးတော့လေကဘာပေါ်မှာလည်းကြော်ကြတယ်မြန်မာပြည်မှာလည်းအခုလုပ်နေကြပါလားဆိုတော့ကျွန်တော်တို့အဲ့ဒီ challenge ကိုကျွန်တော်တို့ကသဘောကျတယ်လက်ခံတယ်ပေါ့လက်ခံတဲ့အတွက်ကြောင့်လုပ်ဖြစ်တယ်ဒါရည်ရွယ်ချက်တက်ပေါ့နှစ်ကကြတော့ကျွန်တော်တို့လက်ရှိ garbage hero တွေလို့ခေါ်တယ်တိုင်းတဲ့လူတွေပေါ့နော်ဘာပဲ hero တွေကိုကျွန်တော်ကွန်ပျူချင်တဲ့အတွက်ကြောင့်ပေါ့နော်ဒီဒီလှုပ်ရှားမှုလေးလုပ်ဖြစ်တာကျွန်တော်တို့ဒီဟာက challenge ကို challenge တစ်ခုပဲပေါ့နော်ကျွန်တော်ဒီ challenge ကကျွန်တော်လူသားကိုအကျိုးပြုတဲ့ challenge တစ်ခုဖြစ်တယ်ဆိုတော့နောက်တစ်ခုကမြေသူမဆိုပါဝင်နိုင်တယ်ပေါ့နော်သို့တော့ကျွန်တော်တို့ကတော့ဒီဟာပေါ်မှာဟိုလာပါမညာတော့မခေါ်ဘူးကိုတကယ်စိတ်ပါဝင်သားတယ်တကယ်လည်းလုံနိုင်မှုလည်းလိုတော့ပေါ့နော်အမှိုက်ရှင်တဲ့ကိစ္စတော့လွဲတော့မဟုတ်တကယ်လုံနိုင်တဲ့လူတွေကြာကြတာပေါ့နော်ဆိုတော့ကျွန်တော်တို့ဒီလူတွေနဲ့လှုပ်ဖြစ်တာပါဆိုတော့ဒီ challenge ကိုကျွန်တော်တို့ကဝန်ရံမျိုးတင်မကောက်ဘူးပေါ့နော်နာမွန်ပြည်တိုင်းတစ်ဝန်းလုံးကလည်းလက်ခံပြီးတော့လှုပ်ဖို့ပေါ့ဆိုတော့ကျွန်တော်တို့အခုယူရတွေမှာလည်းသတင်းတွေကြားနေတယ်လူငယ်တွေကလက်ခံပြီးလှုပ်နေကြဒီလိုလေးလှုပ်လာကြရင်တော့အထူးသဖြင့်ကျွန်တော်တို့ဟိုအမှိုက်ပြင်းမဲ့လူတွေအတွက်လည်းဟိုအဟန့်တာတစ်ခုဖြစ်သွားမှာပေါ့နော်အမှရတာတည်းသူရစစီကမရှိဘူးတခါကျရင်သူကညညရပဲဆိုညပဲဆက်နေလောက်ဆိုတော့လာပြုတ်သွားဆိုခုနအောင်အဖိုးကြီးဒီအနာကအဲ့ဒါတော့သူညပဲဆက်နေဆိုတော့ပြုတ်သွားနောက်သူကလာတိုင်းနေလာပြည့်တယ်သူကဝိုင်းပြောတယ်အမှရဒီမှာမပြည့်နဲ့တော့အမောင်းခံမျိုးပြောနောက်ညပဲဆက်နေလာပြည့်တော့အမှရပြည့်သွားကျွန်တော်ဆိုအများကြီးပိုက်ရတယ်များမှာများကြီးပိုက်တော့ဆေးရုံဝိုင်းရေးဆင်းလာတယ်အများကြီးပိုက်တော့အမှိုက်ရပိုက်လိုက်တော့အကြီးပိုက်ဆုံးဖြစ်တော့အရအနအနလည်းအရန်ဆိုးသွားတော့ကျွန်တော်တို့လေးလာကြည့်တော့တော့၄နေရတော့ရှိတယ်အထူးသဖြင့်တော့လူတွေနေတဲ့ရက်ပြားနဲ့ရက်ကွက်နေမှာတော့ပုံများတယ်ပေါ့နော်အဲ့ဒီမှာမာဒီဒီနေရတော့ဘာလို့ပြောမလဲအမှိုက်အများဆုံးဖြစ်တယ်နောက်တစ်ခုကအမှိုက်အမျိုးအစားအဆုံဆုံးနဲ့တကယ်ကိုရေမြောင်းကြီးတစ်ခုလုံးပိတ်ပြီးတော့ပြစ်နေတယ်ဆိုတော့ဒီနေရာကတော့အဆိုးဆုံးလို့ပြောလို့ရတယ်